Mingla Vashi, TPPU Mintan Jaya Nao Sonya Adrien Nego Tien Sepi Baro Meshi. KNU Temahanga Taito Nimi Ma Gaya Adrien Taipwe Jai Tongze Chipwa Kepi Sikang Si Lennaka Yau Nasejo Te Song Kedalo Tong Yau Tanya Yashi Kebare Te Aung Adrien Pepo Ta Vare Shin. KNU Temahanga Taito Nimi Pite Pabong Kaya Adrima Ogola Sakunia Nigane Nasaya Neti လေးရွဲ့စစ်ကောင်စီနဲ့တိုက်ပွဲအကြိမ်30ဖြစ်ပွားခဲ့တာပါအဲ့ဒီတိုက်ပွဲတွေကြောင့်စစ်ကောင်စီတပ်တွေဘက်ကအယောက်20တိစုံပြီ300တန်ရရှိခဲ့တယ်လို့ KNU ပြန်ကြားရေးကသတင်းထုတ်ပြန်ပါတယ် ဒီလိုဖြစ်ခမှုနေပြတာပေါ့တစ်ဖက်နဲ့တစ်ဖက်အကြမ်းလည်းနေပါလေတိုက်ပွဲသေးလေးဝင်လေးကြောက်ကြတိုက်ပွဲသေးလေးနေအဲ့လိုဟိုနေ့တိုင်းလိုလိုပဲဖြစ်နေတယ်သူတို့ပြတာဒီစကားစစ်တပ်ဘက်ကပေါ့အဲ့ဒီဘက်ကနေပြီးတော့မှတိခိုက်ကြဆုံးမှုတော့များတာပေါ့ဒီအနေနဲ့တမဟာ 9ခန်းမှာတော့တိခိုက်ကြဆုံးမှုအနည်းကျဉ်းလောက်ပဲရှိတာပေါ့လို့ပြောအောင်ဆိုလို့ရှိရင်လက်ရှိမှာတော့စစ်ကောင်စီလက်နက်ကိုင်တွေနဲ့စစ်ကောင်စီလက်အောက်ခံကရင်နယ်ဂျားဆောင်တပ် PGA တက်ဖွဲ့ဝင်တွေဟာဖာပုံအောက်ပိုင်းမှာအင်အားအများပြားနဲ့နေရာယူထားတယ်လို့သိရပါတယ်။တက်ဖွဲ့တွေကတော့စစ်ကောင်စီလက်နက်ကိုင်တွေရဲ့လှုပ်ရှားမှုတွေကြောင့်ဖြစ်ပွားနေရတာဖြစ်ပြီးစစ်ကောင်စီအနေနဲ့လှုပ်ရှားမှုတွေဆက်လုပ်နေအောင်မဲ့ဆိုရင်တော့တိုက်ပွဲတွေဆက်ဖြစ်နေအောင်မှာပဲလို့သူ့ဗိုလ်မှူးကြီးစောကလဲတို့ကပြောဆိုပါတယ်။တမန်ငါးကြီးတက်မှာဟိုဒီနေ့မြေစုံမှုကြီးအတွ
ကျွန်တော်တို့ကလည်းမြို့ကြီးပြည်နယ်တို့ကလည်းလှုပ်ရှားတဲ့ပုံမှာပေါ့ဒီအဲ့ဒါကြောင့်မို့ဆက်စလုံးကအစ်ကျင်းကိုနေခဏခဏပြည်နေတဲ့ဟိုအခြေအနေမှာကြောင့်ဖြစ်လာတာပေါ့နော်ဒါပြင်စစ်ကောင်စီဘက်ကစစ်ဘေးရှောင်ပြည်သူတွေရှိရာကိုဒရုန်းနဲ့ထောက်လန်းတာတွေလုပ်ခဲ့တယ်လို့လက်နက်ကြီးတွေနဲ့လည်းပစ်ခတ်ခဲ့တယ်လို့ KNU ပြန်ကြားရေးအထုတ်ပြန်ချက်မှာဖော်ပြထားပါတယ်။KNU တပ်မှငါးဘက်ကပြောဆိုထားပါတယ်။တိုက်ပွဲတွေအတွင်းထိခိုက်သေဆုံးမှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့ထုတ်ပြန်ထားတာမရှိပါဘူး။ကျွန်တော်ထပ်အောင်ပါ။ မကွေးတိုင်းရေစကြိုမြို့လျှက်စစ်ရုံးနဲ့ပခန့်ကြီးနယ်မြေရေစခန်းကိုအော်ကက်စလာ22ရက်နေ့နေ့လယ်ပိုင်းမှာရေစကြိုPDFတပ်ဖွဲ့ကဘုံခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ရေစကြိုမြို့လျှက်စစ်ရုံးကိုမွန်းတဲ့22ရက်ကဘုံဖောက်ခွဲခဲ့ပြီးအဆောက်အဦတချို့ထိခိုက်ပျက်စီးနိုင်ပေမဲ့လူကိုယ်တော့ထိခိုက်မှုမရှိဘူးလို့ရေစကြိုမြို့နယ်PDF ခေါင်းဆောင်ကGBV ကိုပြောပါတယ်။ရေစကြိုမြို
Tarepo, Lina Mu Mashida Jau, Picker Julina Sayanine, Okasla, Koyani Rimale, Pauque, Daka Kerelu Sugare, Okasla Nasatiani Nilebai, Pauque Mutipapi, and now by Ma, So Suri Yalabi, Tanadri, Satai Pipau Bido, Lentuala Larego, Peso Sisidari, Loni de Lu Sugare Shu. Hakamuma, internet, yes, Miguba, Tatau Tavare, Dilu Lotaha, Sikan Siga, Pakamugo, Alonso in Athon, Tainto Nabo, Josaralo, Dita can be the Abdiga, Bioare, Didringo, Duda Tanda, Pipo Tavareshim. Pakamugo, Sikan Siga, August Lanusayan in Yabima, Internet Satin Petau Kebi, August Nasatian in Manabai Maro, yes, Miba, Petau Libare. August Lanusen in Yabima, Sikonsi Tata, Eaniajo, Enojibaga Talabi, Pagamu, Tenchopu, Juza Lare Lutitak and PTF to Gapiovale. Let's see change Sikonsiga, Pagamu, Wayo Takaita Machine Dime, Majagan Chenuma, Takai Lana in the Lusubare. Kachimbinema sit in La Danile Lungeri, Miaji Shinibi, Eritema, Sikonsi, the Shuri Palaraja, Adrenaline with Paujabi, Sikonsiga, Pagamu, Tain in Ralu, Titak and PTF to Gapiovale. Party,
ပါကမျိုးပြင်မှာစစ်ကောင်စီကဩဂတ်လ20ရက်နေ့ညပိုင်းမှာအင်တာနက်စာတမ်ကြီးနေညပိုင်းမှာအင်တာနက်စာတမ်ကြီးနေညပိုင်းမှာအောက်ဂုတ်လ20ရက်နေ့ပြန်ရောက်လာကြည့်လာတယ်ဆိုတော့ဒါဟိုကောင်တွေပေါ်တော့မယ်လို့တုံးတာတယ်ဒီနေ့တော့မှကျွန်တော်တို့ရဲ့အပီဒီအက်တရားရဲ့အင်တဝိုင်းကြတယ်နိဝိုင်းနယ်တိုင်းမှာမမိပါဘူးပါကမျိုးပြင်မှာစစ်ကောင်စီတပ်တွေရောက်နေပြီမြို့တွင်ကလက်ကျန်စစ်သားတွေရဲ
Paganuma internet lesson me piataraja, the day chalayabu kaka pinidalo, Poma Longan Rugule, Lokamu kaka anybody. Mugan Pidu regalo, Pongo gentura, Sanaika pincenari, Jojan Pilo Tarelo, so bare. The choice of Ignima Pongin and Pitara and you, the Chojole, go a chocolate in Roma Pia, Pizan Haram, you were clearly seen Savia Lee, Chedada, and Chojole, with Ali, Luamali, or what a silly, with Ali, a chocolate. အဲ့လိုအိတ်ကလေးနဲ့ပြင်ပြီးတော့မှအဲ့လိုမျိုးနေရတော့ရှိတယ်ဒီဘက်မှာလေဖာကံမြို့ကံတွေဟာဆက်အနာသိမ်းမိကလေးကအနာရှင်စန့်ကျင်လှုပ်ရှားမှုတွေကိုဇက်တိုက်ပြုလုပ်ခဲ့ပါတယ်ဒေသမှာအဖိုးရန်ကြောင်းမြတ်တွေထွက်တယ်လို့စစ်ရေးအရအချက်ချာနေရာတစ်ခုဖြစ်တဲ့အတွက်စစ်ကောင်စီကဖာကံကိုထိန်းချုပ်ဖို့ကြိုးစားနေတာလို့ဆိုပါတယ်ဖာကံမြို့မှာဒေသခံ PDF စစ်ကောင်စီလက်အောက်ခံစင်ကြိုက်ခြေဆိုင်အမှတ်1000သုံးနေကြာဆောက်တဲ့ ကချင်ပြည်နယ်မှာ2009ခုနှစ်ကစတင်ပြီး BGF အသွင်ပြောင်းအမှတ်1000တိ1000နှစ်နေကြာဆောင်တဲ့အခုစင်ကြိုင်ထေဆိုင်1003နေကြာဆောင်တဲ့တွေကိုဖွဲ့စည်းခဲ့ပြီးစစ်ကောင်စီတပ်မြောက်ပိုင်းတိုင်အောင်မှာထားရှိထားတာဖြစ်တယ်လို့သိရပါတယ်ရှင်။အန်ယူဂျီဆိုရကပြောဆိုထားတဲ့တိုက်ပွဲစတင်မဲ့ကိစ္စလက်တလုံးမှာဖြစ်နိုင်တဲ့အနေထားရှိနေလား ပါရီပြင်ဆင်ထားဖို့လိုအပ်မလဲစရာတွေနဲ့ပတ်သက်လို့တိုင်းသားတော်လှန်ရေးအင်အားစုတွေနဲ့နိုင်ငံရေးလေလာတုံ့သက်သူတွေရဲ့အမြင်သဘောထားတွေကိုချက်အောင်ကစူးစီးတင်ဆက်ပေးထားပါတယ်ရှင်။နေစဉ်တပ်ဖြတ်ခံရတဲ့ပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်ဆောင်ရှောက်နိုင်ဖို့မလွဲမသွေတိုက်ပွဲဝင်ရတော့မှာဖြစ်တာကြောင့်ကျူတင်ပြင်ဆင်မှုတွေလုပ်နေသလိုတိုက်ပွဲစမဲ့ရက်ကိုလ
နေနေကပြုလုပ်တဲ့မြို့သားညီညွတ်ရေးအစိုးရဖွဲ့ပုံမှန်အစည်းအဝေးမှာအဲ့လိုပြောဆိုခဲ့တာပါဒါနဲ့ပတ်သက်လို့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေနိုင်ငံရေးအကြီးအကဲသူတွေကဘယ်လိုရှုမြင်ပါသလဲ KNU တပ်မ9ရဲ့ပြောရေးဆိုခွင့်ရှိသူပရိုမမန်ကတော့လက်ရှိမြန်မာနိုင်ငံမှာတိုက်ရမယ့်တိုက်ပွဲတွေဖြစ်တဲ့လူလူတိုက်ပွဲလက်နက်ကင်တိုက်ပွဲနဲ့တန်မာရေးရာတိုက်ပွဲ၃မျိုးရှိပြီးအားလုံးတစ်ပြိုင်တည်းလုံနိုင်ရင်ပိုကောင်းတယ်လို့ဆိုပါတယ်ဒါပြင်တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေနဲ့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ပေါင်းစပ်လုပ်ကင်နိုင်မယ်ဆိုရင်လက်နက်ကင်တော်လှန်ရေးဟာအချိန်မြင့်လာလိမ့်မယ်လို့ပရိုမမန်ကပြောပါတယ်လက်ရှိမှာတိုင်းရင်းသားတော်လှန်ရေးအင်အားစုတွေအပြင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေလည်းဒေသအလိုက်ရှိနေတာပါဒါကြောင့်လက်နက်ကင်တော်လှန်ရေးစတင်နိုင်ဖို့အတွက်လူလူပါဝင်မှုကလည်းအရေးကြီးတယ်လို့ဆိုပါတယ်ဒါတွေပြင်လက်နက်ကင်တော်လှန်ရေးတိုက်ပွဲစတင်နိုင်ဖို့အတွက်တိုင်းရင်းသားတော်လှန်ရေးအဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြားဟန်ချက်ညီညီသွားရမှာဖြစ်ပြီးအချိန်အတိကျပြောလို့မရပါပဲ။အဲ့ဒီနေ့ကတော့ရောက်ရှိလာတော့မှာဖြစ်တယ်လို့ပရိုမမန်ကပြောပါတယ်။တနိုင်ငံလုံးနဲ့တောင်လုံးလက်နက်ကင်တော်လှန်ရေးအချိန်အခွန်ကိုတပြိုင်တည်းမဖြစ်လာဘူးလို့ပြောလို့မရဘူး။ဖြစ်လာနိုင်ရှိအလားအလာမျိုးရှိတယ်။ဒါပေမဲ့လည်းသမန်းလို့ရတော့မရနိုင်တာကတော့ဒီနေ့ပြောချင်တဲ့ကာလမှာဖြစ်မယ်ဆိုတဲ့ဟာကတော့ပြောလို့မရတာပေါ့နော်။ဒါပေမဲ့ဖြစ်လာနိုင်ဒီကတော့အများကြီးအလားအလာရှိနေတယ်ပေါ့နော်။ဒါပေမဲ့ဆိုတော့လူတို့အခြေတူကိုလည်းကိုဒီကဥပမာတည်တည်ထားတဲ့လူတို့ကပဲရေးတပ်ဖွဲ့ဆိုတဲ့ပုံစံဖြစ်တဲ့ခါကျတော့နောက်တစ်ချိန်ထဲမှာဆိုတော့ကျွန်တော်ပြောတဲ့ဒီတိုင်းနာလေးနဲ့ကင်တော်လန်ကြီးအဖွဲ့တွေကလည်းမနေ့ကနေ့မှဆက်ပြတာမဟုတ်ဘူး။ဒီပေါင်းခုနှစ်ဆယ်လက်ရှိကြီးဖြစ်တဲ့အတွက်ကြောင့်ဒီတိုင်းနာလေးနဲ့ကင်တော်လန်ကြီးနဲ့ပြုကပ်ခွေရတဲ့အဖွဲ့နဲ့ဟန်ကျင်နေနေနဲ့ဖြစ်နေဆိုလို့ရှိရင်တော့ရှိလာဖို့လည်းအလားအလာရှိကြတယ်။အဲ့ဒီကာလကတော့ပြင်းပြပြရတာပြောလို့မရတာပေါ့နော်။ဖြစ်လာနိုင်တယ်တော့အလားအလာအများကြီးရှိတယ်လို့ပဲပြောလို့ရမှာဖြစ်ပါတယ်။ပို့မျိုးသားလူမျိုးကြီးအဖွဲ့ချုပ် PNL နာယကဘုံမကြီးခေါ်ကကတော့လက်ရှိအချိန်မှာတော်လန်ရေးမစတင်သေးပဲတိဆောက်ရေးကိုတည်တည်ချာချာပြင်ဆင်တင်တယ်လို့သုံးသပ်ပါတယ်။လက်ရှိအချိန်ဒီမှာတိုက်ပွဲခေါ်မယ်ဆိုရင်ဆုံးရှုံးမှုတွေများလာနိုင်တာကြောင့်လိုအပ်တဲ့ပြင်ဆင်မှုတွေဖြစ်တဲ့လက်နက်ခဲယမ်းထောက်ပို့ကိစ္စနဲ့
Nemi Riabiso, Pinsin Ame Ocho Eva, Chinirigo, Tisha Pinsin Tindir Elo Suare. Somebody say by the gun, maybe the last one was it time to time out, time to time out. อยู่ล่ะเลยไปตะไดหลอกอยู่ล่ะเลยเนาะแต่จ้องล่ะเลยเนาะไอ้นี่พอมาหมดทีแล้วไอ้ยาชื่อแต่ตะกุ๊กจะแค่ยาชื่อแต่ที่ที่ชื่อกันเนี่ยก็ที่สอบพี่แล้วไอ้ยาไม่พี่แล้วตัดพี่แล้วแต่ว่าขอรู้ยาแล้วไอ้ที่ชื่อนี้ก็ไม่เข้ารู้เลยเนาะอกุละชื่อเมฆาแม่ก็แล้วจะมาเทนะแม่ที่สอบหมดไข่มาหมดทะลุหมดเลยนะว่าแต่พอตัวก็อัตตะไม่ยินอ่ะแล้ว ကိုယ်လုံးသွားတဲ့စာသုံးသွားတဲ့အသက်တွေကကြာရဖို့မလိုဘူး။ဒါကြောင့်ဖတ်တဲ့တန်တိုင်းအသက်ပေါ်ရလက်ကိုအမခံချက်ရှိမှအသက်ပေါ်ရထွက်လို့ရတယ်လို့ရှိတာဟုတ်ပြီ။ဒါကြောင့်အသက်ပေါ်ရလက်ကိုဖတ်တဲ့တန်တိုင်းဖြစ်ရေးကိုကျွန်တော်တို့ဟိုပြင်ဆင်နေလို့တော့ကြာကြည့်ကြတာပါဗျာ။ဒါပြင်တိုင်းသားတော်လိုင်းရင်အားစုတွေပါဝင်နိုင်ရေးအတွက်မြို့သားညီညွတ်ရေးအစိုးရနဲ့တိုင်းသားတော်လို
ပြည်သူတွေမှာရှိနေပြီးဟန်ချက်ညီညီပေါင်းဆက်မယ်ဆိုရင်တိုက်ပွဲဟာမအောင်မြင်နိုင်ကြမှရှိဘူးလို့နိုင်ငံရေးလှည်လာတုံးသက်သူဦးတန်းထွန်းနိုင်ကတော့ပြောပါတယ်။ဒါပေမဲ့လည်းတိုင်းသားတော်လှန်ရေးတပ်ဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြားပေါင်းဆက်နိုင်ရတော့တော့မြို့သားညီညီရေးအစိုးရစီမှာစီမံကောင်းတွေရှိနေဖို့လိုအပ်တယ်လို့ထောက်ပြပါတယ်။ဒါကြောင့်လက်နက်ခဲယမ်းဖြစ်
Sunanga Suare. Pinerima, Unerima, Biduka, or Interpoli, Puerti Tadashiva. Ferrari, the Lenin, they put it to the Pana Lenin and Puerti, who won't bow when I bounce at my east to see my long in the way. Pero, then Minga to her, he mentioned the new people of Shamuki who. จำนวนเอ็นยูจีสาวยิฐานะนี้เนี่ยเส้นเลือดจะช้ำมากเลยป้องสับปีนเองกูเป็นยูจีเดือดขึ้นมาเอร่าละแต่ก็ยังกาละสิตูส่งเสริมจุดคนอยู่ชาวบ้านอาจารย์มูจำนวนที่สิบสามคนบอกกูน่าจะไม่เคยมีเจ้าเย่จำนวนเป็นงานที่มันมีดีเยอะเช่นกูกองช่วยมูดีกูเอ็นยูจีสาวยิฐานะนี้เนี่ยตอนนี้จำนวนก็เป็นสิ่งจัดกองสิ่งเสียงนั่นมาที่สุดออกมา แต่ล้อมะสกายมันเดลีกี่อันเนี่ยชิมีเนี่ยไปด้วยมะดีตากันกาวยตะพวยเรียลูกชาวมุริฮะจีจีมามาชินเนบีสกังสิตาด้วยกูตอนแลนี่จ้าบาร์เลยจนเราถ้าเอามะเมื่อเช้าสิอาณาเต็งกาลามาสิจักกาเดียกูเปลี่ยนยาลุงอายังนงตัดแขนนี่เดลูนั่งเกยจีนานยาคุณีสาวชาวเยติเอเอบีบีกาชกเนี่ยมาเร และชีเชมารออาณาเต็งมุยปาวในยามที่ราเควิพิกาสิทธิ์จิกขัดตัพยามูเจ้าจะส่งที่ดูเดทเอาคนยาวที่ชิลาเควิโลสวาเรนิมานังแกนเนมาจัมเพวิยาวซีเนมูเรนิโชมูเรนิมันเนสมูเรและเนจีเนจิกขัมูเรสุไลจงไลตัพยามูเรโกสิทธิ์จักกายูเอเจชิชิเนจูโลนิเรโลสวาเร อาณาเต็มอุปเชษสัตว์ติงเรกาดิกเนชัยที่สิบเอ็ดสายวันนั้นชาวยาวอินเจเนียร์คนยาวปัญญาเอเนเป็นมาวันนั้นเสียยาวเนจังดาคนเสียเดียวดูจะส่งตัวเขียร์เรลูเอเอพีพีเอสยิงคาซามาพบเจ้าบาร์เรดับเดินจะสมุนยาส่งเนปเช่ยี่มานังเกย์นังเกย์ทำไมมาอัดเชิงเกียร์ทำไมวิ่งเขเรลุลัยเอ็ดได้เปิดตัวสินเวเขียร์เรพัสซิสเนโกตอลังเกเรตอลังเยนีมาสิตรกะยังโกมันเดลีสกาย ตีนตาเย่ป่าวเองอาชาติตาริกาอัตยเมียตาปิดูบ่าวเดียชาวเซลียาโกเยเยสเซตตับเช็คเคจาวาร์เอรีเนกาจะส่งเคจาดูเรทมาโรอัตสัชชินเอเยนยาวเนอัตสัชชินเอาเคลตเงเซลียาวซุซุปามเซชาวยาวฮาจัมเปสิโอซูเลชเนอัตสงโชเคียร์เอลูตียาวาร์เอ อัตเมียตาติดูตับเช็คขยามูเรเทมาโรยังคงได้งานเนียลิเซติยาวมันเดลีได้งานเนียเดซักคนยาวสกายได้งานเนียเลียวสีเนียสูงชิดเดลุสวาเรดับเยี่ยมมานังเกมาอาณาเต็มอุปเชษสัตย์เกรกาเสด็จตับเช็คมูเจ้าอัตสัชชินเอเยยาวนัสเซเนอัตสัชชินเอาคลีตเงเช่าเซเนียวซิสุปาวชิเซเนียวอัตสงโชเคบีพิเดลุสวาเรชิง มันเดลิมิโอมหาอาเมียมิโอเนลิเซตเลนชิเซชาวเลนเป็นวันจีมาออกัสลานเซย์เนียนี่ตัวนายลาวกาสกังสิตาเย็บจิคามูเจ้าอพยพมาปีดูมิโอตาเดอจีซันทิมันเทียยาตัววาร์เร
စစ်ကောင်စီတပ်တွေကလမ်းထဲဝင်ရောက်လာပြီးပြစ်ခတ်ခဲ့တာကြောင့်သူ့ရဲ့နေအိမ်ရှိမှာထိုင်နေတဲ့အမျိုးသားဟာခါကိုကြည်စံရှက်မှန်ပြန်ရရသွားတာဖြစ်ပြီးလူမှုကူညီရေးအသင်းကသူ့ကိုဆေးရုံကိုပို့ဆောင်ထားတယ်လို့နေဝန်ကျင်ရှိပြည်သူတူကပြောပါရယ် မန္တလေးမှာကိုဗစ်-19ရောဂါကြောင့်ပြပြီးကန့်သတ်ချက်တွေထုတ်ပြန်ထားကစစ်ကောင်စီတပ်သားတွေဟာတားဆီးစစ်ဆေးတာတွေလုပ်နေပါတယ်။တမတ်ချိန်ကျော်လွန်ပြင်ထွက်တဲ့ပြည်သူတွေကိုလည်းစစ်ကောင်စီတပ်သားတွေဟာချိန်ချောက်တာပြင်ရိုင်းစိုင်းစွာဆဲဆိုတာတွေလက်ပါတာတွေထိရှိတယ်လို့သိရပါတယ်ရှင်။ အရေးတော်ပုံအောင်မြင်ဖို့အတွက်အာနာသိန်းစစ်ကောင်စီကိုပြည်သူတွေအနေနဲ့သွေးမအေးပဲပုံစံမျိုးစုံနဲ့ဆက်လက်တော်လှန်ပေးကြဖို့ CDM ဝန်ထမ်းတွေကတောင်းဆိုလိုက်ပါတယ်ချက်အောင်သတင်းပေးပို့ချပါတယ်ရှင်အနာဖီဆန်ရေးလှုံ့ဆော်မှုစီရီယံမှာပါဝင်ထားတဲ့ဝန်ထမ်းတွေဟာအာနာသိန်းစစ်ကောင်စီကိုဘွားရက်တီနေထိုင်ရေးပါဝင်ရာထူးနဲ့လစာတွေပေးဆက်ပြီးတော်လန်လာတာခြောက်လာနေပါကြာမြင့်လာပြီဖြ
ဒီကနေ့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 
ပြန်ခေါ်နေပြီမယ်စီရီယံဝန်ထမ်းများစုကတော့လုပ်ငန်းဝင်ပြန်ဝင်လာဖို့အတွက်ပြန်ခေါ်နေပြီမယ်စီရီယံဝန်ထမ်းများစုကတော့လုပ်ငန်းဝင်ပြန်ဝင်မယ်ဆက်လက်တော်လှန်နေတာပါစီရီယံဝန်ထမ်းတွေကဒီမိုကရေစီအစိုးရပြန်တက်မှာအလုပ်ပြန်လုပ်ကြမယ်လို့ဆုံးဖြတ်ထားတဲ့အတွက်ကြောင့်ရေးတော်ပုံအောင်မြင်ဖို့အတွက်ပြည်သူတွေညီညွတ်ကြဖို့လဲတိုက်တွန်းလိုက်ပါတယ် လူတို့ကြောနေတာကတော့ကျွန်တော်တို့ပြည်သူတွေညီညွတ်ကြဖို့ဒီကျွန်တော်တို့ပြည်သူတွေညီညွတ်နဲ့တိုက်ပွဲဝင်လာလို့ရှိရင်အကြံဆုံးကျွန်တော်တို့ပြည်သူတွေမှာကတချို့ကအလုပ်မချုပ်မပြုတ်သိရှိတယ်အဲ့လိုလူမျိုးရှိနေတော့ကျွန်တော်တိုက်ပွဲကကြာနေတာလို့တဖက်မှာတော့စီရီယံဝန်ထမ်းတွေကိုအာဏာသိမ်းစစ်ကောင်စီကခြောက်လှအတွင်းယူခံဝင်ပြီးအလုပ်ပြန်လုပ်ဖို့နဲ့အလုပ်ပြန်ဝင်မဲ့ဝန်ထမ်းတ
ตัวเราไม่ใช่เนาะดีเท่าละอยู่แค่เวลาเท่าละเป็นอยู่แค่เวลาอย่างเราเปล่าวะเนาะทำไมเราอยู่แค่เวลาไม่ใช่อยู่เช่นตัวเราเนี่ยอะไรสิ่งไม่เหมือนมาเอาแต่ทำไมเราดูทำไม่เหมือนอันนั้นสิ่งก่อนสิ่งละสิ่งที่วันนั้นเนี่ยอันนั้นพิเศษเราชอบมูสีเดียนเราชอบนี่ละจ้าวันนั้นยันยันคุณลองเปล่ามาในเล็บปั้นนั่งยิ้มสีเดียว ถ้ามาเราอันนั้นสิ่งก่อนสิ่งสิ่งที่วันนั้นเนี่ยมาวันนั้นเด็กข้าบีวันนั้นยันยันพี่เลยเล็บปุ๊บจูบันนี่เป็นไหมยามที่พี่เนี่ยจูนี่อะไรจะนอนท่าออกมาออกัสลานเสียยังเด็กอ่ะมันเดลิตายมุกมิวมิงลากันบ่าวมางาพันนี่เรื่องลุเลอุเน่ดีลาเจจิมาเซลาเวเรลุตัวอุโกเสอสุกาลายเอาพันสิตัวเรลุเดต้าแค่หน่วยสิกาเนี่ยตีอะไร นี่ล่ะเจ้าจีเรโก้สิล่าเวเรตุเรโก้แล้วนักการทารายตุเรก้าลาพันตัวรับเชื่อปีอันนี้ต้องมีนูปาร์เรลุสัวเร่เสอสุก้าสตาร์ริฮามูโกมิวเทโก้ปนิราจาบีเชื่อปีอากูพันสิดาโก้เล่ป้าเจ้าพันสิดาเล่สุรากูมติจ่าเดบุโลเดต้าแค่หน่วยก้าเปียววาร์เรชิน Radio NUG season go talk and up baby. Didu atan nemya pawin se chin de lo praitat dwe ga pyo ba de. Di tadin go tutya chan da pe po cha ba de shin. Myo da nyin nyu yi so ya ga Radio NUG season go August la 20 ni ma 8 na yi ma sa tin thau lwin ga bi. Season go nangan twan ga pi du we talk and up ga ba de. Radio NUG season go sa tin san da thau lwin na phit de me. Atan ji lin pyat da bi na thong ya da sin bi de lu so ja ba de. Radio NUG season ga ni tsin tadin man nyu go ji let de da ga pi du re si ya aw pu pe bo. Myo da nyin nyu yi so ya ga chu sa ni da phit ba de. Pi du atan ni u di that bo yo paw mu lu de. Di tadin ni ma so lo shin Facebook ကကြီးညာချက်တွေဖတ်ပြရုံတတ်တတ်ထပ်ပူတဲ့ဒီဒေတာကန်တွေအတန်တွေပါလို့ရှင်ပို့ပြီးတော့ကောင်းမယ်ပေါ့နော်ဒါမှမဟုတ်လို့ရှင်ဒီအစိုးရရဲ့ဝါရဖြန့်ရုံတတ်တတ်ပဲထားမှလားဒါဆိုလည်းရရပေါ့နော်
အဲ့ဒါသူတို့တဘောပေါ်တကယ်တမ်းပိုကောင်းတာရေဒီယိုဖြစ်တဲ့အတွက်ကိုပြည်သူတွေအတန်အောင်များများထည့်ဖို့ပိုကောင်းတယ်ဟိုကွာလီတီပိုင်းကြီးကတော့ဒါပြောရမှာမရှိပါဘူးစကိုင်းတိုင်းရွှေဘူမြို့မှာနေထိုင်တဲ့ပြည်သူတယောက်ကတော့ရေဒီယိုကနေတဆင့်အန်ယူဂျီစီကသတင်းအချက်အလက်တရရရနိုင်တဲ့အတွက်သတင်းတွေကိုအတည်ပြုဖို့ပိုအဆင်ပြေသွားတယ်လို့ဆိုပါတယ် Radio NUG ကဩဂုတ်လ22ရက်နေ့ကစပြီးအချိန်နာရီဝက်ကြာမြင့်မဲ့အစီအစဉ်ကိုမနက်၈နာရီတစ်ချိန်ည၈နာရီတစ်ချိန်ထုတ်လွှင့်တော်မှာဖြစ်ပါတယ်။ NUG ကထုတ်လွှင့်တဲ့သတင်းတွေဒါလေကျွန်တော်တို့ပြည်သူလူထုအတွက်ကွန်ဖမ်းဖြစ်ပါတယ်။ခက်ခဲတွေကြားကနေပြီးတော့မှပြည်သူလူထုအတွက်ငြိမ်းဆောင်ရွက်ပေးနေတဲ့ ရေဒီယိုအန်ယူဂျီအစီအစဉ်တွေကိုလိုင်းဒိုမီတာ16မဂါဟတ်စ်89.9ခွန်ပြက်ကနေဖမ်းယူနားဆင်နိုင်မှာဖြစ်ပါတယ်။ပထမဆုံးထုတ်လွှင့်တဲ့ဩဂုတ်လ22ရက်မနက်ပိုင်းအစီအစဉ်မှာသတင်းကဏ္ဍကိုဗစ်ကာကွယ်ရေးဆိုင်ရာတင်ပြချက်ခွန်အားမြပေးစာကဏ္ဍမျိုးဦးမျိုးပညာတင်ဆက်မှုစီဒီအမ်တို့၏အတံများကဏ္ဍနဲ့ PDF computer data စကိုင်းတိုင်းပလဲမြို့နယ်အင်ဒေါ်ပြန့်ကျေးရွာနေမှာပဲရီတင်ဆောင်ထားတဲ့ကုန်ကားတစ်စီးဩဂုတ်လ22ရက်နေ့ဒီကနေ့နေ့လယ်12နာရီဝန်းကျင်ကတိမ်မောက်ခဲလို့လူတအူးသေဆုံးပြီးတအူးဒဏ်ရာရသွားပါတယ်။ပလဲကန်ကောကာလမကြီးမှာကားတက်စင်းများစွာရှိပြီးပလဲမြို့နယ်အတွင်းအခုလိုမိုးရသည်မှာရေမတော်တဆမှတ်မှုတွေအကြိမ်ကြိမ်ဖြစ်ပွားလေရှိပါတယ်ရှင်။ သတင်းစာဆရာဦးစီသူအောင်မြင့်ကိုဖမ်းဆီးပြီးပဲစစ်ကြောရေးကိုပို့ထားရဲဆိုတာအတိမပြုတ်နိုင်သေးဘူးလို့အကူအညီပေးနေတဲ့သူရဲ့ရှင်တွေကပြောပါတယ်။ဒီသတင်းကိုသူတချန်သာပေးပို့ထားပါတယ်ရှင်။စစ်ကောင်စီကသတင်းစာဆရာဦးစီသူအောင်မြင့်ကိုဩဂုတ်လ29ရက်နေ့ကဗန်းမြို့နယ်အတွင်းကတိုက်ခိုက်တစ်ခုမှာဖမ်းဆီးခဲ့ပါတယ်။ ဦးစီသူအောင်မြင့်ကိုဖမ်းဆီးထားကြောင်းဗန်းမြို့နယ်ရဲစခန်းကအတည်ပြုထားပြီးညလိုညမဲ့စစ်ကြောရေးကိုပို့ထားတယ်လို့ရှင်းနေဦးတန်းစောအောင်ကပြောပါတယ်။ဦးစီသူအောင်မြင့်မှုကိုလိုက်ပေးဖို့သူရဲ့မိတ်ဆွေတွေကအကူအညီကြောင်းတာကြောင့်လိုက်ပါကူညီနေတာဖြစ်ပြီးဦးစီသူအောင်မြင့်မိသားစုဝင်တွေနဲ့အဆက်အသွယ်မရသေးဘူးလို့ဦးတန်းစောအောင်ကပြောပါတယ်။ဘာညာမလို့စခန်းနေရသူဖမ်းတာမှန်တယ်။သူ့တို့အိဒီယာ
ဥစည်းတူအောင်မြင့်ကိုဖမ်းဆီးပြီးငါးရက်ကြာတဲ့အထိအကျိုးအကြောင်းကိုစုံစမ်းလို့မရဖြစ်နေတာပါမိသားစုဝင်တွေကိုဆက်သွယ်ဖို့လည်းခက်ခဲနေတဲ့အတွက်အမှုလိုက်ဖို့ဘယ်လိုဆက်လုပ်ရမလဲဆိုတာစဉ်းစားနေရတော့မှဖြစ်တယ်လို့ဦးတန်းစောအောင်ကပြောပါတယ်ဟိုသူမိသားစုကလည်း20တည်းတည်း20တည်းတည်းတော့ငါရှိတဲ့ဘာလို့အောင်မလဲမသိဘူးပြရမလားဒါမိသားစုကဟိုတဘောမတူဘယ်နဲ့ငါအသိလုပ်တယ်ဖြစ်န
season in the Sadu Matata Kainule, a two Pankangare, Lubanes Kangashini Udanzong or Debut Betabare. Uzi do Amea, Frandia Mama, Fioe Rue, Penai Samashin Pibi, Sayana Sadangrega, Second Sigo Dosha with Bangera Jang, Abraham Sali and Manga Gajina, Mupun Kanaya to Pibare. General Duda Chanaba. Mugine, Yemune, Niki, Jiwane, Wepe, Jiwani, Chansau Midazu, Apionizima, Augusta, Nasetia, Manetto Nai Lauga, Mojo Picayalo, the Ute Sondorello, Dida Kanduga, Piovare, Chansau Luda, Midazu Le Uha, Tinau Dema, Enizi, Mojo Picayabinao, Pakim Chituha, the Nai Lau Jama, the Deep Yaleashibi, Sneither Net, the Mina Ugo, Lono Gia, the Mijima, the Sonirago, Dishiarello, Piovare. မိုးချိုးပြစ်ခံရတဲ့မိသားစုဝင်တွေကကျန်တဲ့၃ဦးဟာခံရတချို့ရရှိပြီးဆရာဝန်ထံမှာစေကူတမှုခံယူနေတယ်လို့ဒေသခံတူဦးကပြောပါတယ်ရှင်။ကိုဗစ်ရောဂါကူးစက်မှုတွေဟာကြေးရွာတွေမှာစတင်ဖြစ်ပွားနေတဲ့အတွက်ကြောင့်မဖြစ်မနေအထူးဂရုပြုကြဖို့ကိုဗစ်အရေးကူညီနေတဲ့ဆရာဝန်တွေကတတိပေးလိုက်ပါရ။ မြန်မာနိုင်ငံမှာတော့ကိုဗစ်တက်တရားလိုင်းကူးစက်မှုဟာမြို့ကြီးတွေနဲ့တိုင်းနယ်ပြည်နယ်တည်တည်ကမြို့တော်တွေမှာကူးစက်ပြန့်ပွားမှုနှုန်းရော့ကျလာခဲ့တယ်လို့သေဆုံးသူတွေကလည်းတည်တည်တတ်တတ်ကြားဆင်လာတာဖြစ်ပါတယ်။ကိုဗစ်ကူးစက်မှုဟာမြို့ကြီးအများစုမှာကူးစက်မှုနှုန်းကြားဆင်လာခဲ့ပေမဲ့အခုအခါမြို့နယ်တချို့ကျေးရွာတွေမှာကူးစက်မှုတွေစတင်ဖြစ်ပေါ်နေပြီဖြစ်ပါတယ်။ဒါကြောင့်ကျန်းမ
COVID yoga ku samu satin chip on it, Jayuarego, a two gyu saijabu lu anivare. Lashima, COVID yoga, ku samu noha, nala joretti, senke ku samuri, satai tricia said tibare. Nimanangama, Jayuabang, bounty, she need up to be, any data mani tai to reha, semi dori, don't to be, kuta nijar up to bare. Dajo, COVID, ku samu no net, this so no, and then zone take on nine board dread. Jiwarego, Jamae, Sashamu, Apiwa, Losa, Pijabo, Kofi, Ye, Kuni, Nedurega, Taito, like Barishim. Nyari Yoga, Chicken Ludensari, Sawuni, Kakeni Jabi, Taminga de Niduba, John Duiniara Jau, Alushin, Lu Anibare, Taon, the name people, Chavarishim. Covid Gusamu Yamalarane, Anatemu Nosatwe, Logan Shabalarajo, Tanangan Long up Yidre Nidu, Yari Mio Mani Tine, Chicken Lanzarile, Nitan Sato Yi to a catch on Nijarawa. Yari Mio Masui, Manacho Naigani, Manakuna Itibe, Pin Toquin, Pitarajo, Lalo Lasada Mari Alo, when we Michiro Chinine, Yesai Niavare. Dilo Chinirijo. Oh, sorry, go Pound Nasata Niare, Chiniti, Pinivare. ကိုကြီးကဘုဆန်စမှာပဲဒီမှာလေကိုမလည်းလောက်တောက်ခံနေလို့ရှိပါဘူးဘုဆိုတော့စဉ်းစဉ်းပြောနေဆရာရဲ့ထမိုင်တဲ့တယ်မရှိတော့ဘူးအဲ့ဒီတဲ့တယ်မရှိတော့ဘူးအကောပေါ့စားပြလိုက်စာဝန်နေရဲ့အခက်တွေ့နေတာကြောင့်အလူရှင်တွေကိုပဲမီခိုနေရတာဖြစ်ပြီးထမင်းမစားတဲ့နေတွေလဲကြုံနေရတယ်လို့ဆိုကြပါတယ်ဘုကကတော့မလောက်ခဲ့ရဲ့တခါကြီးချင်းငတ်ကောင်ငတ်တယ်ကိုတူအူတော့မဟုတ်ဘူးအကောလုံး ပါကြအိမ်ထဲမှာမစားရတာဘူးမတော်မသိဘူးเนาะအိမ်ထဲမှာစားတော့မစားရဘူးကျင်းပြီးနေမြောက်ပြီးမြို့ဟာစီးပွားရေးအချက်အချာကြတဲ့နေဆက်မြို့ဖြစ်ပေမဲ့ကိုဗစ်ကူးစက်မှုနဲ့အာဏာသိမ်းမှုရဲ့နောက်ဆက်တွဲဆိုးကျိုးတွေကိုလက်လုံလက်စားသမားတွေခံစားနေရတာပါဒီလိုအခြေအနေတွေကြောင့်လူရှင်တွေကအစားအသောက်တွေလာဝေခဲ့ရင်ကိုဗစ်ကိုမကြောက်နိုင်တော့ပဲတိုးဝေတန်းစီပြီးဝန်ကြီးကိုဖြည့်ရှင်းနေရတယ
ไปไล่ลิมิดาบ่อารมณ์เหมือนแต่แม้วีระสันนี่ประสานเนี่ยแหละคักแค่ดาบ่สิโลမျိုးโหไอ้ลากะดิมีดาจีดิเยโบดิตําทั่วดิมาไอ้ดาตัดดาซาเตียไปตาดอทอคอยောက်ดาบ่ตําทั่วดาหินติงหินยောက်เนี่ยอกูจ้ะรออเฉยยังต่ําแม่ทาดอเสมเปียุเปลี่ยนยังอ่ะไทยနိုင်ငံแม้ซောက်มาแลโควิด 19 မြင့်တက်နေပြီ ကျွန်တော်ထပ်အောင်ပါရနေလာအောင်မရှိဘူးစာအားဟိုကဆရာမတုံးပြီလေးပေးထားလို့စားရတယ်တောက်ရတယ်လို့ကျေးဇူးတင်ပါတယ်လို့မြန်မာနိုင်ငံမှာတရက်ချဲကိုဗစ်-19ကူးစက်ခံရသူ3000ကျော်နဲ့ထပ်မံသေဆုံးသူ150ယောက်ရှိခဲ့တယ်လို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကဩဂတ်လ20ရက်နေ့မှာထုတ်ပြန်ပါတယ် ဒီစစ်ဆေးမှုမှာတော့အာနာဖီဆိုင်လှုပ်ရှားမှုစီဒီအမ်မှာပါဝင်နေကြတဲ့ဆေးရုံတွေဓာတ်ခွဲစမ်းသက်ခန်းတွေမပါဝင်ဘဲစစ်အုပ်စုလက်အောက်ခံတပ်မတော်ဆေးရုံတွေများစုမှာစမ်းသက်စစ်ဆေးခဲ့တာမို့ယောဂကူစက်မှုတိကျတဲ့ပမာဏတိုင်းဆကိုတော့မသိနိုင်သေးပါဘူး။ဝန်ကြီးဌာနထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့ 24နှစ်အတွင်းတက်ခွဲနမူနာ1028ယောက်တွေ့ရှိခဲ့ရမှာယောဂကူးစက်မှုအသစ်3900ယောက်တွေ့ရှိခဲ့ရတာမို့ကိုတွေ့နှုန်း27.8%ရာခိုင်နှုန်းရှိနေတာဖြစ်ပါတယ်။ပြီးခဲ့တဲ့24နှစ်အတွင်းယောဂပြန်လည်ပျောက်ကင်းသက်သာလာတဲ့အတွက်ဆေးရုံက60ရာသူရေအတွက်ကတော့4260ယောက်ရှိနေတယ်လို့ဆိုပါတယ်။ ဒါကြောင့်မို့လက်ရှိအချိန်ထိကိုဗစ်-19ကြောင့်သေဆုံးသူစုစုပေါင်း16,686ယောက်နဲ့ယောဂကူးစက်ခံရသူစုစုပေါင်း3,686ခုနဲ့86ယောက်ရှိနေခဲ့တာဖြစ်ပါတယ်။လက်တလုံးမှာတော့ယောဂကူးစက်မှုတွေမြင့်တက်နေတာကြောင့်နိုင်ငံတော်ဝန်စာတင်ကြောင်းတွေပိတ်ထားသလိုယောဂကိုထိန်းချုပ်နိုင်ဖို့အများပြည်သူယုံပေးရဖြစ်ဩဂတ်လ30ရက်နေ့ထိကိုလည်းတိုးမြင့်သတ်မှတ်ကြောင်းစစ်ကောင်စီကကြေညာထားပါတယ်။ နိုင်ငံတော်ပို့တွင်းုံများတဲ့မြို့နယ်တရားကျော်ကိုလည်းစတေးအတ်ဟုံမြို့နယ်တွေဖြစ်သတ်မှတ်ထားပါတယ်ရှင်။ကိုဗစ်တက်တရလှိုင်းရဲ့ရိုက်ခတ်မှုနဲ့ငွေဆက်ကူအသေးရိုက်ထုံးမှုပေါ်မှာမူတည်ပြီးကုန်စည်နှုန်းတွေဆက်လက်မြင့်တက်ဖွယ်ရှိတယ်လို့စီးပွားရေးပညာရှင်တဦးကသုံးသပ်ထားပါတယ်။ချက်အောင်သတင်းပေးပို့ထားပါတယ်ရှင်။
အာနာသိမ်းပြီးနောက်နိုင်ငံရေးမတည်ငြိမ်တာငွေတန်ဖိုးကြဆင်းတာတွေကြောင့်တစားနဲ့တစားမြင့်တက်လာနေတဲ့ကုန်စည်နှုန်းဟာကိုဗစ်တက်ရလာရဲ့ခတ်မှုကြောင့်ပုံမဆိုးဝါးလာခဲ့ပါတယ်။ကုန်စည်စည်းစိမ်မှုနဲ့ရောင်းဝယ်တွေကြဆင်းတာလောင်စာစီစည်းနဲ့တရုတ်ပို့ဆောင်ရေးစီးအမြင့်တက်နေတာကျန်းဝေတံမိုးကြဆင်းနေတာတွေကြောင့်ခြေခံကုန်စည်နှုန်းတွေအပြင်ပြပသွင်းကုန်တွေဖြစ်တဲ့စီးပွားပစ္
bare covid tha kong ye si le supply side mo na kong ye si le supply side ko tu a kong ye nong ma le ba sa wa la so ya covid ka le ba so nya ni na ta bi cha ta lo mu cha ku ma lo yai chung ma le so le ba ma le ba ke mu nya nya yai chung lo si ni wa bo na we a nya le ka ja ma le kong ye no bo ku cha nai na bo supply side ta nya pha ba ka ba ma dai yo mi si ကိုယ်တော်လုံးနဲ့တင်ပြနိုင်ငံများအတွင်းလုံးနဲ့ကြာဆင်းနေတဲ့ဆိုတော့ရောင်းအားကတိတ်မရှိဘူး။ဝေအားများတဲ့အပေါ်မှာတည်ပြီးတော့ကုန်ပြေလုံးတာတက်ပါဘူး။လက်ရှိမှာငွေသားမလဲပတ်တာနဲ့ကိုဗစ်ကန့်သတ်ချက်တွေကြောင့်ပြည်တွင်းပြည်ပကုန်စည်စည်းစိမ်မှုနှောင့်နှေးနေပြီးပြည်တွင်းမှာကုန်ပစ္စည်းပုံမှန်မလဲပတ်နိုင်ဖြစ်နေပါတယ်။ဒါကြောင့်ဒေတာလိုက်စားသုံးသူလိုအပ်ချက်ပြည့်မီအောင်
ကျွန်တော်တို့ရဲ့အခြေအနေကိုပုံမှန်ဖြစ်အောင်မလုပ်နိုင်လို့ရှိရင်ဒါဒီကုန်စည်နှုန်းတက်တဲ့ပြဿနာရောကျန်တဲ့ပြဿနာတွေရောပဲနေမှာဖြစ်ရှင်နိုင်မှာမဟုတ်ဘူး။အဲဒီလည်းရအဖြစ်မရှာနိုင်တဲ့ရေကာလပတ်လုံးကတော့အခြေအနေကပိုဆိုးဖို့ပဲရှိတယ်။ကောင်းဖို့မရှိပါဘူး။ကိုဘေးရောကတတိယလိုင်းပြင်ထန်ခံခဲ့ရတဲ့ရန်ကုန်တိုင်းမှာတော့တယ်ယူဇေးတွေမြင့်တက်တာရန်ကုန်ဈေးကွက်ကို
same yet and nevare. Tapa male, deda didiga trashi at Saipu y Tokonia. Covet at the Alima, consi sisimu yai yet and dog at low. Why you do machi? Sumpia near the pierce and relay, she get a low so zanti she avare. Janata alma. ရှိတောင်အာရှနိုင်ငံများပင်အာဆီယံကြောင့်မြန်မာနိုင်ငံရဲ့တိုးတက်မှုဟာမျှော်လင့်ထားသလောက်ထိရောက်မှုမရှိဘူးလို့စင်ကာပူနိုင်ငံသားရဲ့ဝန်ကြီးပီပီယန်ဘလာခရစ်နန်ကဩဂတ်စ်လ20ရက်နေ့တောက်ကြားနေ့မှာအင်တာဗျူးတစ်ခုမှာပြောကြားခဲ့ပါတယ်။ကုလသမဂ္ဂနဲ့နိုင်ငံများစုကစက်တဘာရေးအဖြစ်တည်ငြိမ်မှုကိုပြန်လည်တည်ဆောက်ဖို့မြန်မာပါဝင်အခွင့်အဝင်ဆေးနိုင်ငံရှိတဲ့အာဆီယံကိုတိုက
ဒီကိစ္စအတွက်အထူးတန်တမန်ရဲ့ခီးစဉ်အကြောင်းကိုအစီရင်ခံဖို့တိုးတက်မှုရှိလိမ့်မယ်လို့မျှော်လင့်ကြောင်းပါလာခရစ်စနန်ကရိုက်တာစ်ကိုပြောပါရယ် ဒါပေမဲ့စစ်တပ်ကအဓိပ္ပာယ်ရှိတဲ့ဒီခီးစဉ်အတွက်အထူးတန်တမန်ကိုသက်ဆိုင်သူအားလုံးနဲ့တွဲဆုံနိုင်ဖို့ခွင့်ပြုပေးရမှာဖြစ်တယ်လို့လည်းသတိပေးပြောကြားလိုက်ပါတယ်။အဓိကကြားတဲ့စမ်းသပ်မှုကတော့အာဆီယံရဲ့အထူးတန်တမန်ကိုသူတို့ဘယ်လိုဆက်ဆံမလဲဆိုတာပဲလို့လည်းပြောပါတယ်။မြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေမြင့်တက်လာပြီးကျန်းမာရေးစနစ်ကိုလွှမ်းမိုးလာတာက
Yanga, Suraga, Soya Zonchi Nilo, Suare. Asiaha, Pudbo Sabi, Drisson Sunui, Reku Chomuze Bone, Dudajin Sana Tatamu, Kuniri Bebo, Jovani Relo, Lejo Vare. ASEAN Tomho Singapore, Muta Silo Nino Yesoyane, Sunwen Ninamu Shimishi, Mimia Yama, Black Krishnanga, Druha, Satoy Lanjanigo, Tate Tara Chippi, Napako Kwabi Gazani Ramaho Bulo, Jovare, Dabime Sitakaro, Naroha Ludango, Sunwen Ninaime Sura Tide Lule Suare, Siwai Peso Muriha, Taman Tidure, Dota Chippime. Teacher Mugo, Gangang Kanaye Shire, Sita Anabai Repo, Akanta Shire Lule, Duga Suare, Yamanangango, Puegani, Tope Chin, Tomho Sangan Chine Patabi, ASEAN Drain, Sunre Mumashi Bulo, Wunjiga, Bioare, Tipueha, to the boy Sane Sana Shibime, Dirin Angayema, Wimisopetin Bulole, Duga, Bioare Shin. GBB Yomi Tajaya Nasoya Renego Tinsa Bikerawa, along with Jesu Demarishin.